Alo em mình là ba BON channel ma bian le chu su lai ba re. Di gni chana tin set pi twa lu de a chang a ya le ka ro tin patthama u song nyin tu ya de poun ga pyo pya pi twa me tin ye a chang so ye a chang a klei be phit ba re. Lila san san mu re ya lu re ye ma tu nyi de a myin re ka ni ta sin tru ye pin ko sai ko khan man nai de lu so tha cha ba re. Nyat long ka a yin u song myin pi ro au nau ka be a ya ye chi song le so ra ko song phyet pe ba re.အခုဒီဗီဒီယိုမှာတော့တင်ပထမဦးဆုံးမြင်ရမယ့်အရာကတင့်အတွက်တန်ဖိုးရှိတဲ့အရာတွေကိုပြောပြပေးသွားပါလိမ့်မယ်။ဟုတ်ကဲ့ပါပရိသတ်တို့အတွက်ပုံလေးတွေကိုဖော်ပြပေးထားပါရစေ။တင့်အနေနဲ့ဘာပုံကိုအရင်ဦးဆုံးမြင်တယ်လဲဆိုတာကိုရွေးချယ်ပေးရမှာပဲဖြစ်ပါရစေ။တင်ပထမဦးဆုံးမြင်ရတဲ့အရာဟာတင့်ရဲ့စိတ်နေစိတ်ထားကိုပြောပြပေးသွားပါလိမ့်မယ်။ဒါပေမဲ့တခုမှတ်ထားရမှာကတော့ဒါဟာခက်မှန်းရှည်နဲ့ပြောပြပေးသွားတာဖြစ်တဲ့အတွက်ကြောင့်အရင်ကြီးလဲအတိမယူဖို့ပဲဖြစ်ပါရစေ။ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မိလေးမှာကျွန်တော် YouTube Channel လေးကို Subscribe မနေရသေးရင် Subscribe လေးနှိပ်ပေးခဲ့ကြပါအောင်လို့တောင်းဆိုလိုက်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့အစီအစဉ်ကိုဒီမှာပဲစတင်လိုက်ရအောင်ပါ။ပုံနံပါတ်1တင့်အနေနဲ့ဒီပုံမှာဘာပုံကိုအရင်ဦးဆုံးမြင်မိပါသလဲ။ပုံကိုတိရှာကြည့်ရှုဖို့အတွက်အချိန်10စက္ကန့်ရရှိပါမယ်။မြင့်ကြတင့်အနေနဲ့မြင့်ကြကိုပထမဦးဆုံးမြင်တွေ့ရတယ်ဆိုရင်တင်ဟာပျော်ပျော်နေတတ်သူတယောက်ဖြစ်ပါတယ်။တင်ဟာစကားပြောရတာပါတီသွားရတာလူအစ်တတွေနဲ့တွေ့ဆုံရတာအစ်တတွေကိုလှုပ်နေရတာတွေကိုနေတတ်သဘောကျတဲ့သူပဲဖြစ်ပါတယ်။နေ့စဉ်ပုံမှန်လှုပ်နေတဲ့အလုပ်ကတင့်ရဲ့စတိုင်မဟုတ်ပါဘူး။ရှင်တိတင့်အနေနဲ့ရှင်တိပုံကိုပထမဦးဆုံးမြင်တွေ့ရမယ်ဆိုရင်တော့တင်ဟာတတိတတ်နေတတ်သူဖြစ်ပါတယ်။တင်ဟာတယောက်ထဲနေရတာဒါမှမဟုတ်ရှေ့ရသူနဲ့နေရတာမျိုးကိုသဘောကျတဲ့သူပဲဖြစ်ပါတယ်။ပုံနံပါတ်နဲ့ဒီပုံမှာဆိုရင်လေတင်ပါကိုအရင်ဦးဆုံးမြင်မိပါတယ်။ပုံကိုတိရှာကြည့်ရှုဖို့အတွက်အချိန်10စက္ကန့်ရရှိပါမယ်။တိပင်တင့်အနေနဲ့ဒီပုံမှာတစ်ပင်ကိုအရင်ဦးဆုံးမြင်မိတယ်ဆိုရင်တော့တင်ဟာတိတ်သိမ့်နေတတ်သူဆိုပေမဲ့လည်းရှက်ကြောက်တတ်သူတယောက်မဟုတ်ပါဘူးတင်ဟာတင့်ရဲ့ဖြစ်တည်နေမှုကိုသဘောကျနေသူဖြစ်ပြီးတော့တခြားတယောက်ရဲ့ခွင့်ပြုချက်ကိုမလိုအပ်ပါဘူးမြောက်ဝံတင့်အနေနဲ့ဒီပုံမှာမြောက်ဝံပုံကိုအရင်ဦးဆုံးမြင်မိတယ်ဆိုရင်တော့တင်ဟာပြီးပြည့်စုံတဲ့လူတယောက်လို့ပြောလို့ရပါတယ်ဒါပေမဲ့တခါတလေဝေဖန်ဆန်းစစ်လွန်းတာကြောင့်လူတွေကိုနာကျင်စေနိုင်တာကိုတတိရပါရှင်တိမတဲ့အနေနဲ့ဒီပုံမှာရှင်တိမကိုမြင်မိတယ်ဆိုရင်တော့တင်ဟာအရန်ကိုကောင်းမွန်တဲ့ကိုရီကိုတွေးရှိသူတယောက်ဖြစ်ပါတယ်။တင်သွားမဲ့လမ်းမှာဘယ်သူမှလာပြီးတော့တားဆီးနေတာကိုခွင့်ပြုပေးမှာမဟုတ်ပါဘူး။ငါတင်အနေနဲ့ဒီပုံမှာငါပုံကိုအရင်ဦးဆုံးမြင်မိတယ်ဆိုရင်တော့တင်ဟာခံစားလွယ်သူဖြစ်ပြီးတော့နူးညံ့တဲ့ပင်ကိုယ်စရိုက်ရှိသူဖြစ်ပါတယ်။ပြီးတော့တင်ဟာခ ्यू ဆိုင်တတ်တဲ့နှလုံးသားကိုပိုင်ဆိုင်ထားပါတယ်။တခုတတိထားရမှာကလူရဲ့အတုံးချခံမှာဖြစ်ဖို့ပဲဖြစ်ပါတယ်ပုံနံပါတ်3ဒီပုံမှာဆိုရင်လေတင်ပါပုံကိုအရင်ဦးဆုံးမြင်မိပါတယ်ပုံကိုတိရှာကြည့်ရှုဖို့အတွက်အချိန်10စက္ကန့်ရရှိပါမယ်ကလေးတင့်အနေနဲ့ဒီပုံမှာကလေးတယောက်ကိုအရင်ဦးဆုံးမြင်တွေ့မိတယ်ဆိုရင်တော့တင်ဟာတယောက်ထဲနေရတာကိုနေတဲ့သူဖြစ်ပါတယ်။ဒါကြောင့်တခြားသူတွေနဲ့အပြင်မသွားတာကိုအပြစ်ရှိတယ်လို့မခံယူဖို့လိုအပ်ပါတယ်။ကိုယ့်ဟာကိုနေတတ်တယ်လို့နေထိုင်ပါ။စုံတွဲတင့်အနေနဲ့ဒီပုံမှာစုံတွဲပုံကိုအရင်ဦးဆုံးမြင်မိတယ်ဆိုရင်တော့တင်ဟာတငယ်ရှင်တွေကိုချစ်ခင်သူတယောက်ဖြစ်ပါတယ်။အဖွဲ့အစည်းတွေပါတီတွေကိုတဘောမကျပေမဲ့လည်းအရန်ကိုချစ်ခင်ရတဲ့တငယ်ရှင်တွေရှိနေပါတယ်။တစ်ပင်များတင့်အနေနဲ့ဒီပုံမှာတစ်ပင်ကိုအရင်ဦးဆုံးမြင်တွေ့တယ်ဆိုရင်တော့တင်ဟာပွင့်လင်းတဲ့ဇာတ်ရှိသူဖြစ်ပြီးတော့အတွေ့အကြုံအတိတ်တွေကိုနစ်သက်ကျူးဆူတဲ့လူပါပြောင်းလဲမှုတွေကိုသဘောကျသူလည်းဖြစ်နေပါတယ်ဟုတ်ကဲ့ပါပရိသတ်တို့အနေနဲ့ဘယ်ပုံတွေကိုအရင်ဦးဆုံးမြင်မိခဲ့ကြပါသလဲနောက်ပြီးကိုအရင်ဦးဆုံးမြင်မိတဲ့ပုံဟာကိုယ့်ရဲ့အကြောင်းကိုမှန်ကန်တိကျစွာပြောပြပေးသွားနိုင်သလားဆိုတာကိုကျွန်တော်ရဲ့ comment box လေးထဲမှာဝင်ရောက်ရေးပေးခဲ့ကြပါအောင်နော်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ